Hi, I'm Mae Mingla Bakhnya. Big Boss Vision Channel ni chuzulai bari kya. Di ne, kuniye chala kahamna sali ni le bai dhirili dijo tibya biji bai no. Ara baale sura atau thame shi biang lo bari gure lo lo kai kui. Payang ba thau pi bu thai sura ati bulai bisu le wada zia dhirili bai no. Wada zia thai ne kwa ti rai me chono bi mari kya miasa shi bai no. Ara di ba di kat li bai no. Payang kat li ane sura lo kau mo zia lo ame sura. Ba lo kau ne dhirili bai no. Da di ne di ye kai ma ye kai tan rai ma pi ni ne chi ni li bai no. Da to se wu zia zia kau bai no. Se kau zia thau pi bu bai no.ခါနဲ့အသိပညာရဲ့ဒီတန်တွဲလေးစိတ်မှာတို့စမ်းထိုင်ထားတယ်ပေါ့နော်အမြောက်တက်တွေမှာထိုင်ပြီးမှတို့တိုက်နေတဲ့အကြောင်းကိုပြောထားတဲ့ဗီဒီယိုဖိုင်တွေကျွန်တော်တော်ပြီးမှ reaction လောက်မှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီထိုင်းနိုင်ငံသတင်းလေးရင်းတွားပြီးမှ reaction လောက်ကြည့်ကြအောင်နော်မြန်မာအပေါင်းဝင်ထိုင်းရောက်အထောက်ထားမဲ့ရွှေပြောင်းအလို့သမားတွေအတွက်အလုံးလုံးခွင့်လက်မှတ်ပန်းရောင်ဘတ်အသစ်ပြုလုပ်ပေးရန်အတွက်လောကမှာဝန်ကြီးဌာနကအတည်ပြုခွင့်ပြုပေးလိုက်တယ်လို့ထိုင်းအစိုးရကဇွန်လ6ရက်နေ့မှာကြေညာပါတယ်။ဇွန်လ9ရက်နေ့ကပြုလုပ်တယ်။နိုင်ငံခြားသားအလို့သမားစီမံခန့်ခွဲရေးအစည်းအဝေးမှာအချက်3ချက်ကိုအတည်ပြုလိုက်တာလည်းဖြစ်ပါတယ်။ပထမအချက်မှာထိုင်းမှာတရားမဝင်ရောက်ရှိနေတဲ့မြန်မာ၊လာအို၊ကမ္ဘောဒီးယား၊ VNN လေးနိုင်ငံကရွှေ့ပြောင်းအလို့သမားတွေကိုအလုံးလုံးခွင့်လက်မှတ်အသစ်ပြုလုပ်ပေးရန်လည်းဖြစ်ပါတယ်။ထိုင်းနိုင်ငံကိုရောက်နေပြည်သားမြန်မာနိုင်ငံသားတွေဖြစ်ရန်လိုအပ်ပြီးအလို့ရှင်ထံမှာအလို့လုံနေရမှာဖြစ်တယ်လို့လည်းကြေညာချက်မှာပါရှိပါတယ်။လုံလုံနေတယ်လို့နော်။ကိုပြုလုပ်ပြီးအကြောင်းအမျိုးမျိုးကြောင့်တတန်းတိုးရန်မမီလိုက်သူတွေအလို့ရှင်ပြောင်းရန်အချိန်မလုံလောက်တဲ့အတွက်တရားမဝင်ဖြစ်သွားသူတွေအကျိုးဝင်မှာဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်။ဒါပေမဲ့အလို့လုံခွင့်လက်မှတ်ပြုလုပ်ရမှာလေလုံဆောင်ရမယ်အသေးစိတ်အစီအစဉ်တွေအမြင့်ဆင်းတင်သွင်းရန်အချိန်တွေကိုတော့ထုတ်ပြန်ထားခြင်းမရှိသေးဘူးလို့အလို့သမားအခွင့်အရေးဖောင်ဒေးရှင်း LRF ကတာဝန်ရှိသူတို့ကပြပြပါတယ်။ LRF နဲ့ရွှေပြောင်းအလို့သမားသွေးစည်းညီညွတ်ရေးအဖွဲ့ MWSC ကိုယ်စားလှယ်တွေကလည်းပန်းရောင်ဘတ်အသစ်ကိုအမြန်ဆုံးဖွင့်ပေးရင်မနေ့ကထိုင်းအလို့သမားဝန်ကြီးဌာနနဲ့တွေ့ဆုံပြီးတောင်းဆိုခဲ့ရလို့လည်း LRF ကတာဝန်ရှိသူတို့ကပြပြပါဗျ။ဒုတိယအချက်ကတော့လာမယ့်2025ခုနှစ်ဖေဖော်ဝါရီလ23ရက်နေ့မှာအလို့လုံခွင့်လက်မှတ်တက်တန်းကုန်ဆုံးမဲ့ရွှေပြောင်းအလို့သမားတွေကိုတက်တန်းတိုးလှုပ်ဆောင်ပေးရန်လည်းဖြစ်ပါတယ်။တက်တန်းတိုးမဲ့အလို့သမားအရေအတွက်နှစ်တန်းခန့်ရှိနေပြီးတတိယအချက်မှာနေဆက်ဒေသတွေမှာယာတိလုပ်သားတွေလုပ်ငန်းခွင့်အစဉ်ပြေရွတ်ဖြစ်ကြောင်းလည်းသိရှိရပါတယ်။ဆိုင်ပြွေးရီလိုရာသီလိုက်လုံသမားတွေကိုလည်းတက်တန်း3လကနေ6လအထိရှိတဲ့အလုတ်လုတ်ခွင့်လက်မှတ်တွေနဲ့အလုတ်လုတ်ကင်နိုင်စေရန်ဖြစ်တယ်လို့လည်းထုတ်ပြန်ထားပါဗျ။မြန်မာပြည်တွင်စစ်မှုထမ်းဥပဒေကြောင့်ထိုင်းနိုင်ငံကိုထွက်ပြေးတိမ်းရှောင်မှုများပြားလာသလိုလန်ခီမှာလည်းဖမ်းဆီးခံရမှုတွေဇက်တိုက်မြင့်တက်လာနေတယ်လို့လည်းထုတ်ပြန်ချက်တွေအရသိရှိရပါတယ်ရှင်။ခိုင်ပြည်နယ်တိုင်းတပုတ်ကိုတက်ဆက်ပြီးခိုင်ပြည်သတင်းလေးနော်ဒါခိုင်ပြည်နယ်တန်တွဲမြို့တွင်တိုက်ပွဲပြင်းထန်နေတဲ့ကော့တောင်ဒီတန်တွဲလေစိတ်မှာစစ်ကောင်စီကအမြောက်တပ်ရင်းတပ်ဆွဲထားတဲ့ပြင်တိုင်းလေရင်တွေကိုအထိုင်ချကအေးရဲ့ထိုးစစ်ကိုခုခံနေရလို့သိရှိရပါတယ်တန်တွဲမြို့နယ်ငပလီမြို့ထဲနဲ့သုံးမှန်ခန့်အကွာမှာရှိတဲ့ကော့ရက်ကွက်ကော့တောင်မှာစစ်ကောင်စီနဲ့အေအေတို့တိုက်ပွဲတွေပြင်းထန်နေရလို့လည်းသိရှိရပါတယ်။ကော့တောင်နဲ့ငပလီမြို့ထဲမှာရှိတဲ့တန်တွဲလေစိတ်မှာနှမိုင်ခန့်သာကွာဝေးတဲ့အတွက်စစ်ကောင်စီကခီးတယ်လေရင်တွေကိုပိတ်ပင်ထားပြီးလေစိတ်ကိုစစ်ရေးအတွက်အသုံးပြုနေရလို့လည်းစစ်ရေးအခြေအနေသိရှိရသူတို့ကပြပြပါတယ်။ဒေသနဲ့ပြည်သူတွေရဲ့ပြောကြားချက်အရတော့တန်တွဲမြို့နယ်ကော့ရက်ကွက်အနီးကော့တောင်နဲ့ရွှေလော်ကျေးရွာအနီးမှာတိုက်ပွဲတွေပြင်းထန်နေပြီးအေအေရဲ့ထိုးစစ်ဟာတန်တွဲမြို့နယ်6မိုင်ပတ်လည်ကိုရောက်ရှိနေပြီလို့လည်းသိရှိရပါတယ်။တိုက်ပွဲတော့နော်။ကြက်ဘက်စစ်ကောင်စီကတော့တန်တွဲမြို့ငပလီမြို့တွေကိုမဆုံးရှုံးရအောင်အတွက်အေအေရဲ့ထိုးစစ်ကိုအပြင်းထန်ခုခံနေရလို့လည်းတန်တွဲမြို့ကပြည်သူတို့ကပြပြပါတယ်။တန်တွဲမြို့နယ်ငပလီမြို့အတွက်စစ်ကောင်စီကခလရ55ခမရ566တပ်ရင်းတစ်ခုနဲ့မောင်ရွှေလေးရေတပ်တစ်ခုသာရှိနေပြီးသူတို့ကိုအင်အားဖြည့်တင်းတဲ့အနေနဲ့တန်တွဲလေစိတ်ကိုစစ်ရေးအတွက်သုံးပြနေရလဲဖြစ်ပါလိမ့်ရှင်။ကဲနော်ဒါကတော့ရခိုင်ပြည်သတင်းလေးဖြစ်ပါတယ်နော်။တော်တော်အားစရာကောင်းတယ်နော်။ဘိုးကြီးထွန်းမြတ်ဘိုးချုပ်ထွန်းမြတ်နိုင်တော့သူပြောတဲ့အတိုင်းပါနော်။ရခိုင်ပြည်ကိုတော့အကုန်လုံးတိန်းတော့မှာဖြစ်ပါတယ်နော်။ဟုတ်ပြီဒါအပြင်ဒီကိုစီလိုပြောထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်။ရခိုင်ပြည်သတင်းနဲ့ပတ်သက်ပြီးတော့စစ်တပ်ကတက်ဆွဲထားပြီးအေအေထိုးစစ်ကိုခုခံဖို့ပြင်ဆင်နေကြောင်းသိရပါတယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်အတွင်းတိုက်ပွဲပြင်းထန်နေသည့် God Town အနီးတန်တွဲလေစိတ်ကိုစစ်ကောင်စီကမြောက်တက်ရင်တက်ဆွဲထားသည့်အပြင်တိုက်လေရင်များဖြင့်အထိုင်ချကအေအေထိုးစစ်အားခုခံနေကြောင်းကြားသိရပါတယ်။အောင်လေမိဟေးကြောက်ပါပြီဝေး။တုံ့သက်ချက်လာအောင်ကြောက်ပါပြီဝေး။တန်တွဲလေစိတ်တော့ကြောက်ပါပြီကွာ။တန်တွဲလေစိတ်တော့ဟုတ်ကြတာဒီနေ့သတင်းတွေကြာအကောင်းပြောတာစဉ်းစားကြည့်ဖြစ်နေတာဖြစ်နေတာဖြစ်နေတာဒါလည်းစဉ်းစားထောက်ခံတဲ့ကောင်တွေကနော်မင်းတို့တွေအကောက်တူတွေလျှောက်ဆဲတုံးရှိသေးတယ်ဟိုမှာမရတော့ဘူးသိနေတာကစစ်သားတွေနော်ဘာမှမဆိုင်အဲ့ဒီစစ်သားတွေကဘူမရီဘမ်ဘီအသေးခံရတာ
แต่แม่หนูเหี่ยวไปดากะสิตัดทอกกันเนี่ยพุกควยเลยเออเนาะตะเคียนอ้างซ้าว่ามากะสิกก้องส่องนี่อะแล้วสิตัดจริงๆเนาะกูปองหนูมานี่อนีเนี่ยแหละตีบ่ก้องพี่เราเจอเราเปล่าเลยสกาดิเฮาล้ํามันน่ะกั่วโซซินซาจิบ่เราเปล่าเลยเราเปล่าเลยว่าผิดเลยไม่เทนเนาะเตชะซินซาพี่เตชะตุ้ยด้อจีเนาะทีเจ้ามานี่นี่แหละทอกกันนี่ด้อทอกกันนี่ด้อตัวสิกก้องสิกูทอกกันนี่ด้อลอบีเมียอาลุบ่ตะเนี่ยโมยเต็นน่ะบ่าเราดีเด้มา เสียดากว่าเปลืองนี่ล่ะงัดนี่ล่ะกว่าเปลืองนี่ล่ะสรุปแกงดาเปลืองเสียล่ะเปียเสียจิไล่ป่ะไม่มีซินเยบีงัดนี่บาได้สมมุติดาเอาเปลืองนี่ล่ะสรุปไอ้หนูนี่ปะสักก็ถั่วแต่สกาโกตะกาหนองโกอดิเป็นไม่ติดรู้ล่ะไม่ติดไอ้หนูหลูမျိုးนี่ชื่อนี่ด้วยกะเราได้มีเบร้องมาก้าวตามาบ่ฮู้ป่ะเตชะบ่คุณน่ะตันด้วยล่ะโอเคยะไคบีเนี่ยตันแร้မျိုးเนี่ยเด้ตันด้วยตันด้วยอีมาเลยตันด้วยตันด้วย ยาไคบีเนี่ยตันแร้မျိုးเนี่ยရှင်ကောင်းရွာมาတဲ့တိုက်ပွဲဖြစ်ပွားခြင်းမရှိပဲအကျမ်းပဲစစ်တပ်ကနှစ်ရက်ဆက်ဆက်လေးချောင်းကနေပြီးတော့ပေါင်900ရာဘုံတွေကျဲချပြီးတော့ရေချောင်းကနေလက်နဲ့ကြီးနဲ့ပြစ်ခတ်တဲ့အတွက်ကြေးရနေသူကြီးသူဆယ်ယောက်တဲ့မင်းနဲ့ထိခိုက်တိတ်ဆုံးသွားရတယ်လို့သိရှိရပါတယ်ခင်ဗျာကဲဒါကတော့ခွေးစီခွေးတော်တို့တင်ဆက်ထားတယ်ဗောနော်တန်တွဲမျိုးရဲ့အကြောင
ော့မနေ့ကလည်းကဒိုးစစ်စင်တိုက်ခိုက်မှုတွေရှိနေပြီးတော့ဖက်စစ်တပ်ဟာတန်တွဲလေစိတ်ရဲ့အရတားလေကြောင်းလိုင်းအောင်ကိုပိတ်လိုက်ပြီးစစ်တပ်ခံတပ်တို့ခုပြည်အသုံးပြုနေပါတယ်လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့နေရာကော့တောက်ကော့ရက်ကွက်ကော့တောက်နေရာတွေမှာပြည်နယ်တိုက်ပွဲတွေဖြစ်ပွားနေပြီးတန်တွဲတမျိုးလုံးကိုထိန်းချုပ်ရရှိလိမ့်မယ်လို့အောက်ကတက်တော်ကအရောတက်တော်ရဲ့ဆွမ်းဆောင်ကြီးကိုယုံကြည် Yes နောက်ပြီးတော့အရောတက်တော်ရဲ့စစ်စင်လာမှုသုံးစစ်စင်မှုတည်တက်မှုပြည့်ရမှာပြူပါရန်တူကကြောက်တူးတုံလောက်အစွမ်းထက်လာတဲ့အရောတက်တော်ကမြို့နယ်အောင်စေမြို့နယ်မိဘသိမ့်ပိုက်ထိန်းချုပ်ထားပြီးနောက်ထပ်ခုနှစ်မြို့နယ်လောက်ပဲကျတော့ကွာအခုတန်တွဲကိုဆင်ပြီးရန်ရဲစစ်တွေလာမယ်နော်ထို့သူဂိုက်တတော်အေးအေးပါဝင်တက်ခတ်ခဲ့ရှမ်းမြောက်စစ်စင်ကြီးတစ်ဆယ်မဆက်ခုကြီးလာတနိုင်ကန်လုံးအိုးတောင်းနေဖြစ်ခဲ့ရပြီတော့လူလူအပေါင်းလက်ခုပ်အောပါကတညံညံနဲ့1027စစ်စင်နော်အင်မတန်တက်တော်ခရာဟုတ်တယ်တစ်ဆယ်လုံးစစ်စင်ကြီးဆင်ရွက်ခဲ့တဲ့တဲ့နလေး MND အေရိုးရဲ့စွမ်းဆောင်ရည်မြောက်ပိုင်းညောင်မဟာမိတ်တောက်ွက်မြို့ပေါင်းမြောက်များစွာတင်းထင်းချုပ်ထားပြီးလက်ရှိအချိန်ကြီးကင်တွဲအုတ်ချုပ်စီမံထို့သူ KIA ကလည်းမိုးမိတ်အနည်းတိုက်ပွဲဖြစ်ပွားနေပြီးအုတ်ချုပ်ရည်စတင်မှုမြို့ရည်ကျင်ညာလိုက်ကိုခိုင်နှစ်ဖက်ကနော်အဲ့တော့ခုနကျွန်တော်ပြောတဲ့ခေါင်းစဉ်တွေမှာရှမ်းမြောက်စစ်ပွဲအကျော့ပြန်ပြန်ဖြစ်လာနိုင်လားဆိုပါကြောင်ဒီကနေ့ပဲလာရှုံးရမခါကို drone see 400တရုတ်ကဝယ်ယူရတဲ့ drone see 400နဲ့ drone တွေမြောက်များစွာပေးပို့လိုက်တယ်အရင်ဖတ်ပေါ် maybe လာရှုံးစက်တိုင်းစစ်ဌာနတို့ကဲကိုမပြတ်စစ်အင်အားလူလူအင်အားစုဆောင်မှုတွေလုပ်နေပါရခိုင်အန်စစ်တွေဓာတ်ကစားလို့လေဒီတိုင်းပဲ drone see ရာနဲ့ချီပေးပို့ထားပြီးတော့ရခိုင်နဲ့ရှမ်းမြောက်စစ်စီတဘူးတွဲစင်တွဲမှုဖက်စစ်တာကြံစီနေလေရှိပါတဖက်မှာလဲလွိုက်ကော်ကိုအင်အား900နဲ့စစ်ကြောင်းထုတ်မှုလှုပ်လာပြီးတော့တဖက်မှာလဲနိုင်ငံတော်အဆင့်အောင်စီရစစ်ကြောင်းဆိုပြီးလှုပ်ရတဲ့စစ်မျက်နှာ၄ခုတော့တပြိုင်နက်ဖွင့်နိုင်လောက်တဲ့အရေးချင်းမရှိဘူးသို့တော့အောင်စီရစစ်ကြောင်းကတော့လက်ရှိစစ်စင်နေစေလွိုက်ကော်စစ်ကြောင်းထုတ်မှုကိုလဲမကြခင်စတင်နိုင်ဖို့ရှိပြီးတော့လာကျောက်တိုင်းစစ်ဌာနချုပ်ကနေပြီးတော့ရှမ်းမြောက်ပခွင့်ပြန်လဲထိုးစစ်ဆင်မဲ့အခြေအနေကြီးရယ်အမ်စစ်တွေဓာတ်ကစရီကတော့ဒီနှစ်ခုကတော့လာမဲ့မိုးကုံလောက်မှာပြန်လဲထိုးစစ်ဆင်နိုင်ခြင်းရှိတယ်တော်တော်ချက်တွေကောင်းတယ်နော်အဲ့ဒါစောရင်လဲစောနိုင်မှာဒါတော့မို့ရန်သူကိုအနာမပေးပါနဲ့လို့ကျွန်တော်ဒီနေရာကနေတိတိကျကျပြောလိုက်ပြဖက်စစ်တပ်ဟာလုံလေလုံထရှိတဲ့အစင်လာကအမြောက်ပိုင်းကိုတိုက်ရင်တောင်ပိုင်းနဲ့ခဏနားပြီးတော့ဟုတ်တယ်ပြုတ်တိုက်အရှိကိုတိုက်ရင်အနောက်နဲ့ခဏပါမစ်တွေပေးငင်းငင်းကြီးတွေလုပ်ပြီးတော့အနောက်ကိုခဏချော့လာမယ်အရှိတိုက်ပြီးအနောက်ပါထပ်ပတ်
အဲ့တော့လက်ရှိလူမြောက်နေမြေအကြီးအဖြစ်လူမြောက်နေမြေများအဖြစ်ရှမ်းမြောက်အခွင့်အလုံးကိုစိုးမိုးတိုက်ခိုက်သိမ့်ပိုက်ထိန်းချုပ်ထားတဲ့ DNL နဲ့ MND အဓိကအဖြစ်ပေါ့နော်အချိန်မီတွင်တိုင်းလာအီအော်တွေဖြစ်တဲ့ DNL နဲ့ MND တွေရဲ့နေမြေတွေကိုအချိန်မီဘုံကျဲတိုက်ခိုက်မှုတွေလှုပ်လာနိုင်တယ်ဆိုတဲ့အကြောင်းဒီနေရာကနေကျွန်တော်တတိပေးပါရစေပြင်ဆင်နေပြီနော်ဟိုကစစ်တပ်ကတိုင်းပြည်လုံးဖက်စစ်လက်အောက်ကမလွတ်မြောက်အကျွေးဘယ်နေရာမှငြင်းချမ်းမှမဟုတ်ဘူးဆိုတဲ့အကြောင်းတတိမပြတ်ချက်ချမှုလိုပါလေဗျအဲ့တော့ကချင်ရှမ်းကချင်ရှမ်းရခိုင်ဒီသုံးနေရာမှာငြင်းအောင်ကြည့်ရအောင်အရကတော်အေး KIA MNDA TNL အစရှိတဲ့တပ်တွေကစုံမထိန်ချုပ်တိုက်ခိုက်ထိုးစစ်ဆင်မှုကိုမပြတ်လုပ်ရဖို့လိုပါတယ်ဖြစ်နိုင်ရင်ဖြစ်နိုင်ရင်လာရှော့ထိတက်သိမ်းတာဖို့လိုပါတယ်ပြင်ဦးတွင်စစ်ပြင်တော့ဘူးပြင်ဦးတွင်ကိုစစ်စင်ဖို့စစ်ပြင်တော့ဘူးလိုပါတယ်ကဲနော်နောက်တစ်ပြောအန်ဒီတည့်နဲ့လေးအေးအေးကြရင်ကဲနီဒီတိုင်းတော့တပ်ဖွဲ့ကြီးတွေဟာမျိုးဥတော်အိမ်မဖြစ်ခင်ကာလမှာဗစစ်တက်နဲ့ဗစစ်တက်မဟုတ်ဘူးဗျာအိုင်ဒွန်တော့အာနာမပိမ့်သေးပါဘူးဒါတော့ဗောစစ်တက်နဲ့NCA တွေ IAN တွေအပေးအချုပ်ချက်ခတ်နေပြီးတော့ MPC ပေါ့နော်အမျိုးသားပြန်လဲတင့်မြဲရေးဘဝစင်တာတို့ငញ្ញန်ရေးစင်တာတို့ပြောပြောအဲ့ဒီမှာလင်းနဲ့ဝမ်းနဲ့မကွဲပဲနဲ့ကျိုးရှုပ်နေတဲ့အယောင်ဆောင်တော်လိုင်းကြီးကွန်ရက်ကနေပြီးတော့အယောင်ဆောင်တော်လိုင်းကြီးအတုအယောင်ငញ្ញန်ရေးအတုအယောင်ဖက်ဒရယ်ဆိုတဲ့စကလုံးကြီးအောက်ကဂျုံထွက်လာနိုင်တဲ့ကျေးဇူးတော်တို့ရှိပါတယ်ဒါမျိုးတော်လိုင်းကြီးစာဖြစ်တဲ့အချိန်မှာတိုင်းတော်တော်လိုင်းတပ်ဖွဲ့တိမြင်သွားတာကဖက်စစ်တပ်ဤကဲ့သို့စောင့်ရွက်ငါတို့တိုင်းမှာရကိုပြည်နယ်ကိုလွတ်မြောက်ရေးကိုလူမျိုးလွတ်မြောက်ရေးဆိုတဲ့အတွင်းခေါ်တဲ့ပုံမူရှင်းရှင်းလင်းလင်းမြင်လာတဲ့အတွက်လက်ရှိမြို့တော်ရင်းမှာပါဝင်တိုက်ခတ်အချိန်နေနဲ့ဟန်ချက်ကြီးစောင့်ရွက်မှုတွေကြောင့် TNL တောင်းပလောက်အုပ်ချုပ်ခွင့်ရနေပြီဆိုတာမျိုးဖြစ်လာပြီ MNDA ရှမ်းမြောက်အထူးဒေသဖြစ်အုံချုံမှုနေရေရခိုင်တပီနယ်လုံးကြီးပါသိမ့်ပြီဟုတ်တယ်ကရီနီတပီနယ်လုံးကြီးပါလိုက်ကွာပုတ်ကက်လေးပဲကြံနေဟုတ်တယ်နော်ကရင်ဘယ်ဒုံကမှနှစ်ပေါင်း30ကျော်လောက်အခြေချထက်ခဲ့စစ်စခန်းတွေသိမ့်ပိုက်နိုင်ပြီနောက်ဆုံးကြံနေဗမာစခိုင်းမခွေးရအီဂျန်ဂျန်ကောက်ဆိုင်လေလို့စားနေတဲ့အညာသူအညာသားစစ်သားကြီးမြစ်တွေအများဆုံးရရှိတဲ့နေရာကနေပြီးတော့အဲ့ဒီဖက်စစ်တပ်ကိုပြန်လဲအန်တုနိုင်လောက်တဲ့လက်လက်လူသူနဲ့တကွာအတွေးခုံပွင့်လင်းလာစစ်တပ်ရဲ့ဇာတိယုတ်မျက်နှာပုံးဘွားဘွားကြီးကွာကြသွားခဲ့တာလက်ရှိအချိန်ထိကိုတိကိုနန်းကိုချနန်းကိုမြေကိုရကိုအိမ်ရာရရှိမှုမုံမြတ်တဲ့စိတ်နေတော်လန်ရေးတိုက်ပွဲဝင်နိုင်တဲ့အခြေအနေမျိုးတော်လန်ရေးကြီးစုတော့အဲ့တော့ကျွန်တော်အမြဲတမ်းပြောတယ်တော်လန်ရေးကိုမစော်ကားနဲ့တော်လန်ရေးကိုအတုံးမချနဲ့တော်လန်ရေးကနှက်ကြီးတယ်ဗျကန့်ကြီးထိုက်နေတယ်လို့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ဖက်ဒရယ်နိုင်ငံတော်တစ်စနစ်တည်ဆောက်မှုပဲပြောပြောဖက်ဒရယ်နဲ့နောက်တော့တစ်စနစ်မြင့်နဲ့ confederation ကိုပဲတွေးကြကျွန်တော်တို့အားလုံးပေါင်းစုညီညွတ်ကြမှာဖက်စစ်တပ်ဟာနောက်တစ်ခါဒီတိုင်းပြည်မှာတရင်ပြည်ဝင်မရမှာဖြစ်ပါဘူးပေါင်းစုကြရမှာဖြစ်ပါတယောက်တပေါက်မိုးဆက်လေးများကဲ့သို့လေစုစည်းမိတော့ဖိုင်ကြီးလေကြီးမိုးကြီးလေထံမိုးကြီးလေထံတိုင်းလုံးကြီးတွေနဲ့ဖက်စစ်တပ်ကိုတိုက်ဆောင်နိုင်ပါလိမ့်မယ်အဲ့တော့တန်ကောက်ရတိုင်းနာတော်လိုင်းတပ်ဖွဲ့များညီညွတ်ကြတစုတစည်းရဲ့ညာတန်ပေးပြီးစစ်မြေဟီတန်နဲ့စစ်ခရာမှုတ်တန်နဲ့တပြိုင်နက်စစ်ဆင်ကြဖို့ဆောင်ရွက်ပေးပါနမနီ NU NUG ကဲ NUG ကထည့်လိုက်ထည့်ပြောလိုက်နော်တရင်တဖွဲ့အတီးတီးကဟန်ချက်ညီစင်ငင်းခရမယ်စစ်အောင်နန်တော်ကိုတွေ့မယ်အတန်နဲ့အလံကိုနားဆွင့်ပြီးတော့တပိုင်နဲ့စစ်ဆင်ဖို့ပြင်ဆင်ပေးကြပါ APDF APDF အချာတော့ NUG လောက်ကံမို့တော့တရင်တဖွဲ့မြောက်များစွာတော့ငငယ်တော်လန်ရေးလူငယ်တော်လန်ရေးမျိုးဆက်အတီးတီးကတော်လန်ရေးသမောင်းအပေါင်းတို့ကလည်းအောင်ဝဲအလံတော်ကိုသာကြည့်အောင်ဝဲတံကိုနားဆွင့်စင်ကြီးဟိတံနဲ့စစ်ခရာမှုတ်တံနဲ့အပြိုင်နဲ့ညာတံပေးတဲ့ထိုးစစ်မဟာဗျူဟာကြီးအမြန်ဆုံး
စတင်ဖို့လုံအပ်နေပါပြီလို့ပြောရင်ကဲဒါတော့လေးပြကျော်ပြီးတော့ဖြစ်ပါတယ်နော်အဲ့တော့ထိုင်းနိုင်ငံသတင်းကောင်းလေးရေဒီအရခတ်တက်မတော့ဘလောက်ထိတိမ့်မိုက်ထားလဲဆိုရင်သတင်းလေးတင်ဆက်ပေးထားဖြစ်ပါတယ်နော်အဲ့တော့တန်တွဲလေးစိတ်ရဲ့သတင်းကောင်းလေးမကြခင်ကြားမယ်လို့ယုံကြည်ပါတယ်နော်โอเคနေ့လည်ပိုင်းအတွက်ဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတော့လည်းပြန်ကြည့်ကြပါမယ်နော်